မေဘကြီးရဲ့လက်ခွဲ့မှာမိုးဆိုင်ခွင့်ရခဲ့တဲ့မြန်မာကကံကောင်းဆုံးပဲကြီးမင်္ဂလာပါဆယ်လီတီဗီပရိသတ်ကြီးတို့ရဲ့ဒီကနေ့ပြဆက်ပေးချင်တာတွေကတော့ရုပ်ရည်ငွေကြီးတွေအတွက်စိတ်ဓာတ်မြန်မာလုံးနဲ့ချစ်သူရဲ့အကြောင်းဖွင့်ဟလာခဲ့တဲ့မေဘကြီးရဲ့အကြောင်းလေးကိုပရိသတ်ကြီးများအတွက်ပြဆက်ပေးသွားမှာပဲဖြစ်ပါတယ်ရှင် ပရိသတ်တွေရဲ့အားပေးမှုကိုရရှိပန်းဆိုင်ထားခဲ့သူလေးလေးဖြစ်ပါတယ်။မိဘကြီးကအမှုပညာတက်တန်တစ်လျှောက်အချက်ရင်းနဲ့ပတ်သက်ပြီးဖွင့်ဟခဲ့ခြင်းလုံးဝမရှိခဲ့ပေမဲ့သူမအမှန်တကယ်ချစ်မြတ်လို့ပြီးသူမအပေါ်အနုနာခံချစ်ပေးခဲ့တဲ့ချစ်သူနဲ့မှပရိသတ်တွေကိုလူသိရှင်ကြားမိတ်ဆက်ပေးလာခဲ့တာပဲဖြစ်ပါတယ်။အချက်ရင်းနဲ့ပတ်သက်ပြီးဖွင့်ဟပေးလို့မရှိတဲ့မိဘကြီးဟာဒီကန
မျိုးသမီးတယောက်ကိုကျင်နာယူရနိုင်တယ်သူ့အတွက်ဆိုတာထက်ကိုအတွက်တွေပဲအမြဲတွေ့ပြီးလေးရှိတယ်သူရမိန်ကလေးပြောရှင်ဖို့ဆိုရင်အနေနာခံတတ်တယ်အဆင့်အတန်းအနေထားဆိုတာထက်စိတ်တက်ပါဆိုပြီးပြောလာခဲ့ပါတယ်မိဘကြီးကတော့သူမအနေနဲ့သူမရဲ့ချစ်သူဟာရုပ်ရင်ငွေကြေးတွေထက်စိတ်တက်အဆင့်အတန်းမြန်မာလုံးပြီးသူမအပေါ်အနေနာခံပေးဆက်သူဖြစ်တယ်လို့လည်းပြောလာခဲ့ပါတယ်မိဘကြီးတို့ချစ်သူန